ဟုတ်ဆိုအငယ်တွေကအရန်ကစားတယ်တည်မထွေးနေမှာအကြီးတွေကကျတော့တွေ့ကြုံနေပေါ့နော်အဲတွေ့ကြုံနေငယ်တွေအရန်ကစားတဲ့ဟာကျတော့လည်းရောဆက်လိုက်တော့တင်းကနည်းနည်းပူပြီးမြိုင်သွားပေါ့နော်ဘုံတော့ကကုကလပ်ဒီမှာသူကစားနေပြီးပေါင်းမှာထပ်ကစားနေဆိုရတဲ့အချိန်လေးပေါ့နော်ဒီရတဲ့အချိန်လေးစုပြီးတော့နေရှင်းတဲ့ဒီဆိုရတဲ့အချိန်လေးစုပြီးတော့ဒီဘက်ဖြစ်အောင်ပေါ့နော်ဒီပိုပြီးတော့ကျွန်တော
ไอ้กูจนเจียตะโลจนเงินก็มาอกงเต้แล่นสิบ่เนาะผมก้าวเลยบ่เนาะเนเนอรี่ไอ้เราปูพี่แล้วหูใส่ชิมเลยส่วนเราไดนาตะกูนี่ยောက်ละเนาะเราตีนก็รอหูบลูบอกว่าอกงว่ากูมากระซาบีลาเลยพี่แล้วดีมาอังเกยแล้วกูมาเอเชียนเกยกระซาบีลาเลยแล้วကျွန်တော်တို့အတင်းကဟိုပြောမယ်ဆိုဘယ်ဒီဖြစ်နေပြီပေါ့နော်ဖီဇီကယ်ရရောဘယ်ဒီဖြစ်နေပြီပွဲဒီပွဲကန်တာတက်လုံလဲရနေပြီပေါ့နော်အဲ့ကျွန်တော်တင်းက ready တော့ဖြစ်နေဒါပေမဲ့နည်းနည်းလေးပေါ့ကျွန်တော်တို့မနှက်ပြန်တပတ်ခါပေါ့နော်အဲ့လေးမှာနည်းနည်းလေးတီးဝက်လေးပို့ပြီးလှုပ်လိုက်မယ်ဆိုကျွန်တော်တင်းဆင်းဖြစ်နေပါပြီပြီးတော့ပရိသတ်တွေအကုန်လုံးလည်းကျွန်တော်လာအပီးစီခြင်းနေပါဘူးဆိုတော့တင်းတင်းမှာပရိသတ်ကအရေးကြီးပေါ့နော်ပရိသတ်အားနဲ့ကျွန်တော်တို့အိမ်ဝင်ဆိုကျွန်တော်ပရိသတ်အားနဲ့ဖြီးရမယ်ဒါအရေးကြီးပေါ့ပရိသတ်ရှိမှလည်းကားသမားတွေပျော်ရွှင်တာပေါ့နော်ကားသမားပို့ပြီးကစားခြင်းနဲ့ကားသမားပို့ပြီးတက်ကြွတယ်ပေါ့နော်အဲ့ပရိသတ်တွေအားလုံးကွင်းထဲကိုလာအပီးစီခြင်းစိတ်တက်မကြဘူးပေါ့နော်ဒီပွဲကကျွန်တော်တို့အသင်းနိုင်သုံးမဲ့ရောက်ရရှိမယ်ကျွန်တော်တေချာအာမတ်ခံရတယ်ပေါ့နော်ပြီးခဲ့တဲ့ခြေဆန်းပွဲမှာတော့အဲ့ကျွန်တော်အနေနဲ့လည်းရရင်အားမရဘူးဂျာလက်ကလည်းရရင်ကျွန်တော်တို့အကောင်းဆုံးနေထားမှလည်းမဟုတ်ဖဲဘူးပေါ့နော်အဲဒါမဲ့ဒီရာမယ်ပွဲမှာတော့အဲ့ဟာကြီးအကုန်လုံးပြင်ဆင်ထားတယ်အဲပြီးတော့ training ချိန်ကလည်းအရင်မရဘူးပေါ့နော်အဲပွဲရာလည်းဆက်တာပွဲရာလည်းဒီဘက်မှာကန်နေလို့ရတယ် national league ရဲ့နားထားတယ်ခိုင်းမှာကစားနေတဲ့အကူတွေကလည်းအကုန်လုံးကလည်း training မှာနည်းတာပေါ့နော် training အချိန်အားနည်းရဖြစ်တဲ့အတွက်ပြန်လဲစူးစီးရဲ့အချိန်မှာတော့နည်းနည်းလေးတော့အဆင်မပြေတာပေါ့နော်အားလေးရောရှိတယ်အဲမကောကလည်းအတင်းကောင်းတစ်သင်းပါပဲဒါမဲ့ခြေစံပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဒါနီးပြချုပ်ဒီနီးစနေပိုင်းညာတော့ဒါတော့နီးပြချုပ်ကလည်းဆုံးဖြတ်မှာပေါ့နော်ဒီပြီးရဲ့ဘွယ်မှာတော့အကုန်လုံးကစုစည်းနေကြတယ်ရလက်ကောင်းကောင်းလေပေါ့နော်အဲဒီပြီးခဲ့တဲ့ဒီနီးဘောနဲ့ဘွယ်မှာတော့ပေးသက်တွေလည်းအားရကျေနပ်မှုမရှိဘူးကျွန်တော်တို့နေတာလည်းအကုန်လုံးကလည်းအဆင်အားရကျေနပ်မှုမရှိဘူးဒါမဲ့ဘွယ်မှာတော့မကောင်းနေဘွယ်မှာတော့အားလုံးကတော့အဲအေးသက်ကျေနပ်မဲ့ရလက်လည်းဖြစ်မယ်အကောင်းဆုံးချစ်စနီလည်းဖြစ်မယ်ပေါ့နော်အဲဒါကြောင့်ပြည်သက်ကြီးလည်းလာရောက်အပီကိုဖိတ်ခေါ်ကြပါမယ်အခုတင်ဆက်ပေးခဲ့တာကတော့မကာအိုသင်းနဲ့ရှင်ပင်ကစားရမယ်ကမ္ဘာဖလားခြေစစ်ပွဲစဉ်တွေအတွက်မြန်မာသင်းရဲ့လက်ရှိအနေအထားနဲ့ပတ်သက်ပြီးနောက်ခံလူစုံမှုကြောင့်ねကွင်းလက်လူလူမိုးအောင်တို့ရဲ့အမြင်တွေကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအပရိတ်အတွက်အားလုံးကိုကျေးဇူးတင်ပါတယ်